ရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး1အခန်းငယ်6ကနေ14မှာယေရှုခရစ်တော်သည်အလင်းဖြစ်တဲ့အကြောင်းခရစ်တော်သည်ကျွန်တော်တို့အလယ်၌စံပယ်တော်မူကြောင်းယေရှုတော်နှင့်တမန်တော်ဖြစ်တော်မူကြောင်းဖော်ပြထားပါတယ်။ခရစ်တော်သည်အလင်းဖြစ်တဲ့စစ်မှန်သောအလင်းဖြစ်ပါတယ်။ဒီအလင်းရဲ့အလုံးမှာလူတို့ကိုအလင်းပေးဖို့ဖြစ်တယ်။လူတို့ကိုညာအလင်းပေးတဲ့စစ်မှန်သောအလင်းဖြစ်ပါတယ်။ခရစ်တော်၏အလင်းဧဝံဂေလိတရားတော်၏အလင်းဝိညာဉ်တော်ဤအလင်းတို့ရှိကြတယ်။ရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး7အခန်းငယ်46မှာငါကိုယုံကြည်သောသူဟုသမျှသည်မှောင်မိုက်၌ဆက်လက်၍မနေရစေခြင်းကငါသည်အလင်းအဖြစ်နှင့်လောကသို့ကြွလာခဲ့လေပြီလို့ယေရှုဖျားရှင်မိန့်တော်မူပါတယ်။ရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး16အခန်းငယ်73မှာတမန်တော်ဤဝိညာဉ်တော်ကြွလာတော်မူသောအခါသူသည်တမန်တော်အကြောင်းအလုံးစုံတို့ကိုသင်တို့အားတွင်သင်တော်မူပေလိမ့်မည်လို့ဝိညာဉ်တော်၏အလင်းကျေးဇူးတော်အကြောင်းယေရှုကိုယ်တော်မိန့်တော်မူပါတယ်ကျွန်တော်တို့ဘဝအတွက်အလင်းပေးကြတဲ့ခရစ်တော်ဧဝံဂေလိတရားတော်ဝိညာဉ်တော်တို့ရှိကြပေမဲ့ကျွန်တော်တို့အလင်းနဲ့အမောင်းဘယ်ဘက်ကိုပို၍နှစ်သက်ကြသလဲအလင်းကိုနှစ်သက်ကြသလားအမောင်းကိုပို၍နှစ်သက်ကြပါသလားရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး3အခန်းငယ်19မှာအလင်းသည်ဤလောကသို့ကြွလာတော်လေလူတို့သည်မကောင်းမှုကိုပြုနေကြသောကြောင့်အလင်းထက်မှောင်မိုက်ကိုပို၍နှစ်သက်ကြ၏မကောင်းမှုကိုပြုသောသူတိုင်းသည်အလင်းကိုမုန်းတီးကြ၍မိမိတို့ပြုသောမကောင်းမှုမပေါ်လွင်စေခြင်းကအလင်းသို့မချင်းကပ်ကြလိုကိုတော်ရှင်တတိပေးမိန်တော်မူပါれယေရှုခရစ်တော်လူအဖြစ်ကိုယူတော်မူခြင်း၌ဘုရားသခင်ဤဘုန်းကုန်းတော်ကိုမြင်ကြရတယ်ယေရှုခရစ်တော်သည်အလင်းကျေးဇူးတော်နဲ့တမန်တော်ဖြစ်တော်မူပါတယ်။သင်တို့အားလုံးကိုဖခင်သခင်ကောင်းချီးပေးပါစေ။